အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ YVM ဖြစ်ပါတယ်ဒီနေ့မှာကျွန်တော် Google ထဲမှာရှိရဲ့ pizza ပို့တဲ့ game လေးကိုဆောင်းရပါတယ် Okay let's go ဆိုတော့ဒီ game မှာကျွန်တော်တို့စားတော့ဆိုင်ပေါ့နော်ဒါ pizza ဆိုင်ဒါ pizza တွေရွေးပြီးလို့ရတယ်ပေါ့နော်ဒါ counter နေရာပေါ့နော်ပြီးလို့ရှိရင်ဒီမှာ support move Okay ကျွန်တော်ဒါ pizza တွေလုပ်ပြရမှာပေါ့နော်ဒီနေရာကျတော့ပြီးရင်ဒါကျတော့ pizza တွေကိုဘူးတွေနေပါနဲ့အတိအကျထည့်ပြီးကျွန်တော်ဒီဘက်ကိုပို့ပြရမှာပေါ့နော်ဒီဘက်မှာကျတော့ဒီမှာပို့ရမယ့်ဟာတွေပေါ့နော်ဒါ delivery ရပို့ရမှာပါတော့ဒီဘက်မှာကျတော့ကျွန်တော်ဒီကုန်ပစ္စည်းတွေပေါ့နော်အဲ့ကုန်ပစ္စည်းပို့ပြရမှာဒါကကျတော့ကျွန်တော်အိမ်ပါဟိုဘက်ဆိုင်ကျွန်တော်ပို့ပြရမှာကျွန်တော်ဘာလုပ်လို့ကောင်းမလို့စဉ်းစားကြည့်ဒီနေရာကောင်းတယ်ဒီနေရာလည်းမဆိုဒီနေရာလောက်မယ်အေးဟုတ်ပြီပေါ့နော်ဒါကတော့ကျွန်တော်ပါ Okay let's go ကျွန်တော်အဲ့လိုလောက်စားရအောင်အဲ့ဒါရထောင်းနိုင်အဲ့ဒါပြန်ပြီးနောက်ချအချဒီ game ကတော့ပြင်းစရာကောင်းတယ်ဆိုပေမဲ့နည်းနည်းတော့ပြောကြကောင်းပါတယ်ဒါမျိုးပီဇာကိုအဲ့လိုမျိုးရှမ်းပြီးလို့ရှိရင်တော့ဒါဟိုဘက်ကိုပို့လိုက်အောင်မယ်ပေါ့အမှ delivery သမားအမှယူပြီးတော့ပီဇာအိမ်အဲ့ပီဇာမှာဟဲ့အိမ်ကိုလိုက်ပြီးတော့ပို့မှာပေါ့နော်ဟုတ်ပြီဘုရားတွေကျွန်တော်ဒီလောက်မှာအဆင်ပြေဖို့ကျွန်တော်ဒီနေ့လာစားထုတ်ပြီဘယ်လောက်ရ130စိုးပါဟုတ်ပြီကျွန်တော်ဒါလာစားထုတ်ရဲ့နေ့ပေါ့နော်ဘုရား130ထည့်ရပါတယ်ဟုတ်ကဲ့ကဲဘုဘာလို့လဲကျွန်တော်မှ160ရှိသွားပါပြီကျွန်တော်ဒါဂျာကြီးကိုပြောပြီးတော့လှုပ်ဆင်းတော့မယ်ဂျာကြီးရုံနေတာဒီဦးနိုင်ဂျာကြီးမရှိဘူးလားဂျာကြီးမရှိဘူးလို့ဒီကတယောက်ယောက်ကိုမာဝါရမှာပေါ့ဗျာတယောက်ယောက်မာလိုက်မယ်ဒီကဟောကိုဂျာကြီးကိုပြောပြီးတော့ကျွန်တော်အလုပ်ဆင်းတော့မယ်လို့အေးငါဂျာကြီးကိုပြောပြီးလည်းမင်းအေးဆေးပဲနေဟုတ်ပြီကိုကျွန်တော်ဒါသွားပြီနော်ကိုလှုပ်ဆင်းဆိုတော့ကျွန်တော်သွားရမှာပေါ့ဒါပေမဲ့ဒီလှုပ်လေးပီဇာလေးတစ်ခုကျွန်တော်လက်ဆက်တက်လိုက်တော့မယ်ကဲရပြီဘုသွားမယ်ဒီတော့ကျွန်တော်ရဲ့အိမ်ကိုဒီပီဇာဆိုင်ကကားကြီးယူပြီးတော့ကျွန်တော်လစ်မယ် No God please noတန်ဒီအိမ်ပုံစံလေးတွေဝင်လိုက်မယ်ဟိုဒါဒီအိမ်ကိုပတ်စံ50 Okay ဝယ်လိုက်ပြီဒီဘက်မှာဟုတ်ပြီ let's go အဲ့ဒါကျွန်တော်အိမ်အစ်စ်လေးပေါ့နော်အဲ့ကိုသွားမယ်ဒါလမ်းနံပါတ်တွေ B5 တို့ B6 တို့ ABC အဲ့လိုလာလားမသိဘူးဒါကျွန်တော်ဘက်ကဒါ C ဘက်နော်အင်္ဂါ C1 ဟုတ်ပြီတော့ဒါအိမ်နဲ့ဝင်လိုက်မယ်ငါစီပီဇာလာဖို့ခဏကျွန်တော်လာရှိုးလောင်တို့တူလည်းမတူဘူးနော်ခန္ဓာကိုယ်ရုပ်ကတော့တူပါတယ်အသုံးဆောင်ပစ္စည်းတွေကျွန်တော်ဒီမှာချမယ်ဒါမလို့ဒါဆိုဖာလိုရယ်ညချအေးလောဟုတ်ပြီညချလိုက်မယ်နောက်တစ်ခုကကြတော့ဘာလေးလဲဆိုအိယာကျတော့2ယောက်အိတ်တယောက်အိတ်မရှိဘူးတော့ကျွန်တော်ဒါဝယ်ကြည့်လိုက်မယ်တယောက်အိတ်ဒီမှာပေါ့နော်ဒီမှာပစ္စည်းရွေးလို့ရပါတယ်တယောက်အိတ်က200တော့ပါတယောက်အိတ်ဝယ်တော့ပါဒါ Are you stupid or something? ဟိုဒါလည်းအိတ်ရပါနော်မီးလုံးအနားမှာတွန်းလိုက်ရပြီမီးလုံးတစ်ခုကတိုင်လုံးနေဝိုင်း
တီးတမောလေးအိပ်ပြီးပြီ Good morning မနေ့ရောက်သွားပါပြီသွားမယ် let's go ပြီးတာဆိုင်ရပြီဟိုဒါပြီးလို့ရှိရင်ဒီဘက်ဘောကနေဝင်သွားလိုက်မယ်သက်ဆောင်မုံလို့ဟိုဒါပြီးတာဘူးရခရစ်စမတ်မို့လို့ဒါကြည့်ဘူးတွေကိုလှဆင်ထားဘူးတွေကိုလှဆင်ထားခရစ်စမတ်ပုံစံမျိုးလေး approach တကယ်မိုက်လားဟိုဒါဂျာကြီးရုံနဲ့ဝင်လာတယ်ဟာအဘလူကျွန်တော်မန်နေဂျာဖြစ်သွားတယ် Oh my god! Wow! ရပြီလေကျွန်တော်ဒီဆိုင်ကမန်နေဂျာကြီးဖြစ်တော့ကျွန်တော်ဒါတကယ်ချမ်းမီကြီးဘလို့မန်နေဂျာကြီးဖြစ်သွားမန်နေဂျာဖြစ်သွားပြီ let's go ကျွန်တော်ဒီဆိုင်ကမန်နေဂျာတဝူးနေနေကျွန်တော်ဒါအလုပ်တေချာမလုပ်တဲ့လူတွေလုပ်တေချာမလုပ်တဲ့လူတွေတွေးလို့ရင်တခါလေလှုပ်ထုတ်တော့မဟုတ်ဘူးကြည့်လိုက်ပါဦးနော်ပီဇာရုံမှာလူတွေကပြည့်ရှင်းနေမသိရင်မန်နေဂျာအလုပ်ဝင်လုပ်ရမယ်ပုံနဲ့ပေါ့စမဘီပါဦးကျွန်တော်ဆိုင်ရနော်ဒါမန်နေဂျာတူနေနဲ့ကောင်းကောင်းလေးလုပ်ပေးရမှာဟိုနေတော့ဒီစပုံမူတွေခန်းနဲ့ဝင်ကြည့်လိုက်အောင်ပီဇာလေးတစ်ချက်ပဲလို့ပီဇာလေးတော့လုပ်ပေးလိုက်အောင်ကျုံမန်နေဂျာလုပ်ဝင်လုပ်ပြီးနေရှိုးတာဟိုမှရောက်လာတယ်ဟုတ်ပြီကျွန်တော်တက်ပြီးရင်အဖြိုလေးတပူပေးလိုက်ဟိုဘက်ပို့လိုက်ဟိုရမန်နေဂျာကြီးကလှုပ်လိုက်လုပ်ပြီးနေရတယ်အရှင်းမပြေပါဘူးမန်နေဂျာလှုပ်ပြီးနေရတယ်တို့ကဟုတ်ပြီဘူးရဲမှာလေ delivery တမလိုးနေပြီဘူးရဟာဒီဘက်မှာလည်းပစ္စည်းပွဲကောင်နေဘယ်လိုလုပ်နေတာတော့ပစ္စည်းပွဲကောင်နေသုံးလုံးချောက်ဘယ်လိုလုပ်တာတော့မလို့ကောင်နေဟုတ်ဟာရှင်းပြပါဦးဘူးရဒီကောင်နေနဲ့ကြည့်အောင်ဘူးပစ္စည်းပုံကြီးရညအများကြီးပဲဒါကတော့ကျွန်တော်ရဲ့ဒီပီဇာဆိုင်ကြီးပေါ့နော်ပီဇာဆိုင်ဒါနောက်ဘက်ပေါ့နော်ဟိုဘက်ပီဇာဆိုင်ရှေ့ဘက်ကိုကျွန်တော်လိုက်ပြပါမယ်ဘရိုဟုတ်ပြီဒါကတော့ကျွန်တော်ဒီဆိုင်ပီဇာအရှေ့ပိုင်းပေါ့နော်ဟမ်ဟာဘရိုကိုင်းနစီထန်နေဟိုတကယ်ရုပ်ပုတ်တာပါကိုင်းနစီထန်ကဲဒါကတော့ကျွန်တော်ရဲ့ပီဇာဆိုင်လေးပေါ့နော်ကဲဟုတ်ပြီဘရိုကျွန်တော်ဒီဆိုင်ဒါမျိုးဝင်လာလို့ရှိရင်တို့ဒီမှာစပုံမူးတွေရှက်ပြုတ်တဲ့နေရာပေါ့နော်ပီဇာလုပ်တဲ့နေရာပေါ့နော်တို့ဒါပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာပစ္စည်းတွေပီဇာတွေထည့်နေရပေါ့နော်ဒါကတော့ကျွန်တော်ရဲ့ဒီမန်နေဂျာရုံးခဲပေါ့နော်ကျွန်တော်ဒီမန်နေဂျာရဲ့ထိုင်ကုန်ပေါ်မှာဒါမျိုးလေးထိုင်လိုက်ရတယ်ကျွန်တော်မန်နေဂျာခုနတန်းဖြစ်သွားတာဟိုချင်းမှာကော်ဖီကိုရနဲ့ဘာနဲ့ညာနဲ့တကယ်စင်ပြေတာဘူးလားဘရိုဒီဘက်မှာကျတော့ delivery ပေါ့နော် delivery နေရာရှိတယ်ကဲဟုတ်ပြီမိုးမရှုပ်လေပြန်တော့မဒါဟိုအမမန်နေဂျာကမတွေ့လားဘရိုမန်နေဂျာကအဲ့လိုမျိုးပြီးသားဆိုပြီးတော့ဆိုင်းဖို့မပါဘူးမန်နေဂျာကဒါမျိုးလေးတော့ see you ပတ်စံရသေးရနော် okayတော့ဒါ C1 မှာနေရဆိုဒါမျိုးလေးကိုဒါမျိုးလေးဝင်ဒီမှာကျွန်တော်အိမ်ရောက်ပြီ okay let's go okay bro good night ပါ
bro ကျွန်တော်ဗီဒီယိုလေးကိုကြားနေတယ်လို့ရှိရင် like and subscribe လေးလုပ်ပေးသွားကြလို့မမေ့ပါနဲ့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ကျွန်တော်အိပ်ပြီ bye bye